ကဲနည်းနည်းရရကကျွန်တော်မိတ်ဆွေအားလုံးကျေးဇူးမင်္ဂလာပေါင်းလို့ပါအောင်ခါညာအောင်ကြိုးပမ်းတော်မူနိုင်ကြပါစေ။ကံညာဝရိယ3ချက်လုံးအားကောင်းအောင်လဲကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာ။တခါတလေလေးမှာအချိန်လေးတွေအားတဲ့အခါခေါင်းထဲမှာပေါ်လာတဲ့အကြောင်းအရာလေးတွေကျွန်တော်မိတ်ဆွေများကိုမှတ်တရလေးတွေပေါ့ဒါပြောပြတာပါ။ဒီနေ့ပြောခြင်းတဲ့အကြောင်းအရာလေးတစ်ခုကတော့ကျွန်တော်တို့တူတူကိုကိုတစ်ခါလေးမှအရန်အရေးကြီးတဲ့လုပ်ငန်းကြီးတွေစရတဲ့အခါမျိုးရှိတယ်အဲ့ဒီအခါကြာရင်ကျွန်တော်တို့ဥပမင်းနေကပြောသွားပို့တဲ့အကြောင်းအရာလေးတစ်ခုပေါ့နော်အပမင်းနေကသူစာရီဝိထုတွေရေးတော့မယ်ဆိုရင်စာရေးမယ်စာရွက်ဆက်ကူတွေခဲတံတွေကောပင်တွေကိုသူကနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအဲ့ဒါသုံးကောက်ရွတ်ပြီးမှရေးတယ်နောက်ရှေ့ဆုံးစာမျက်နှာမှာဆိုလဲနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဆိုရလေရေးလေရှိတယ်အဲ့ဒါကဟိုးရှေ့တုန်းကစာအုပ်တွေအထူးသဖြင့်ကျမ်းစာအုပ်တွေအထူးသဖြင့်ဆရာတော်ကြီးတွေပြုစုတဲ့ကျမ်းတွေမှာဆိုလို့ရှိရင်ရှေ့ဆုံးမှာအဲ့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဆိုတာလေပါလေးရှိတယ်။ကျမ်းဦးအစနမောတတကျမ်းတွေစာအုပ်တွေပြုစုတော့မယ်ဆိုရင်ထိတ်ဆုံးမှာနမောတတနဲ့နမိတ်ကောင်းယူပြီးတော့ဖွင့်တယ်ဆိုတော့သဘောပေါ့နော်။ဆိုတော့အဲ့ဒီနီးလေးကိုနီးကောင်းလေးကိုမှီးပြီးတော့ပေါ့နော်။မှီးညံ့ပြီးတော့ကျွန်တော်တို့အပမင်းနေကဆိုလို့ရှိရင်လည်းပဲစာအုပ်တွေရေးတော့မယ်ဆိုရင်အဲ့ဒီရှေ့ဆုံးကနေနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တကိုအစချီလေးရှိပါတယ်ဆိုတော့ဒါလေးကိုဒီကမိတ်ဆွေများအတွက်လဲကို့မှာဆင့်ပွားပြီးတော့အသုံးချနိုင်အောင်စကားလက်ဆောင်လေးပါတာပါဗျာအဲ့တော့အခုဆိုရင်လဲဒါအကြောင်းသူအကြောင်းသားတွေစာမေးပွဲနီးလာပြီပေါ့ဆိုတော့အကြောင်းသူအကြောင်းသားတွေအနေနဲ့လဲစာမေးပွဲအောင်ဖို့အမှတ်ကောင်းဖို့ကတော့ကိုစာကြည့်ရဖို့ကအဓိကပဲနော်ရရဟာတို့ဘာတို့ဆိုတဲ့ဥစ္စာတွေကဂျန္နာဒုတိယနောက်တစ်ဆင့်ကိစ္စတွေအရေးကြီးဆုံးကတော့ကိုကိုယ်တိုင်ကအရေးအကြီးဆုံးပဲဘာစားမှကြက်မထတဲ့ကလေးဘာရရအကြီးကြီးမရဘူးကံဘလောက်ကောင်းကောင်းနော်စာကြက်မထရင်တော့အောင်ဖို့ဆိုတဲ့ဥစ္စာဟာမျောလင်းချက်မရှိသလောက်ပါပဲနော်အဲ့တော့ဘာရရအကြီးကြီးမကြီးကြီးကိုကံကောင်းကောင်းဆိုဆိုကိုကိုယ်တိုင်ကြိုးစားဖို့အဓိကပါပဲကြံတဲ့လူကြီးမိဘတွေလည်းအဲ့ဒါမျိုးပါပဲအခုဒီမှာလိုင်းမော်ရောက်နေတဲ့မိတ်ဆွေများလည်းပဲကိုပါလုံငန်းလုပ်နေတယ်လေဒေတင်ကိစ္စရရာကိစ္စနောက်တစ်ဆင့်ကိုကိုယ်တိုင်စူးစမ်းဖို့ကတော့အဓိကပဲအလုပ်ရကျင်သလားကိုမှအလုပ်ရနိုင်လောက်သောပညာတို့ဇွဲလုံးလားဝရိယတို့ဖြည့်ဆည်းထားဖို့ကတော့အဓိကပဲယာတုတိုးကျင်သလားဒေတင်ဆရာသွားမေးမနေနဲ့အဲ့ဒါဒုတိယကိစ္စယာတုတိုးအောင်ကိုစူးစမ်းထားဖို့ကတော့ပထမကိစ္စပဲຢາດູໂຕຊິໄນແນ່ອີ່ເຈມືພີດຶງມາຖ້າບັນແດ່ດໍຢາດູໂຕຈິນມານີ້ແນ່ອະລົກຕະຄູຢ່າໄນຫຼောက်ດໍກູກໍອະລົກຂັນຍິນຫຼောက်ດໍອີ່ເຈມືປິညာມືພີຊີມາຖ້າບັນແດ່ດໍອະລົກມາຊောက်ຈິນແນ່ອະລົກເບຈ້ອງດູຈ້ອງດາສາຈຽມາຖ້າບູສາໂຈສາມາຖ້າບູຈ້ອງແດ່ມາຖ້າບັນແດ່ດໍສາເມືອມາອອງຍິນແນ່ເນາະເອີ້ດໍກູຊີກູຊີກູຍະລົງງານສອງດາອະຕິຕີກູລົ່ອັດຖາດີກູບັກກະພີຊີຖ້າໂຈສາຖ້າແດ່ດູມາຕາລິນຍະລຍາລີກະແລအပံဘူးနည်းနည်းလေးပဲဖြစ်စီပါလိမ့်မယ်ဆိုကြပါဆိုကျွန်တော်တို့စက်သားရင်ချက်တဲ့အခါစားမပါဘူးဆိုရင်တော့အဲ့ဒီစက်သားရင်ကနည်းနည်းပေါ့ရှစ်ချီချီဖြစ်နေမှာပဲအဲ့တော့စက်သားရင်ဆိုရင်လည်းစားလေးစတိလေးခတ်လိုက်ရင်တော့ဟာအဲ့ဒီဟင်းလေးကတော်တော်ကောင်းသွားတယ်အရသာလေးရှိသွားတယ်ဆိုတာနဲ့ပဲနောက်တစ်ခါစက်သားရင်တော့နောက်တစ်ခါစက်သားရင်ချက်ရင်တော့ကွာငါစားတွေအများကြီးထက်လိုက်မယ်ကျက်သားဟင်းထဲမှာစားလေးနည်းနည်းခတ်တော့အောင်ရတာရှိသွားတာအများကြီးများခတ်လိုက်တော့ကောင်းသွားမှာပဲဆိုပြီးကျက်တပိတ်တာစားရတဲ့တပိတ်တာခတ်ရင်တော့အဲ့ကျက်သားဟင်းပြည့်စွာမှာပါပဲအဲ့တော့ဗေဒင်းတို့ရေရရာတို့နဲ့ပတ်သက်လိုက်ရင်ဒိုက်ရိုက်တာဆင်နဲ့ပတ်သက်လိုက်ရင်လည်းဟင်းထဲမှာစားခတ်တော့လေးပဲပမသာလင်သင့်တော်ပါလိမ့်မယ်ဟိုလိုအပ်လာတဲ့အခါမှာစားဟာပါရင်ကောင်းတယ်လို့အဲ့စားလွန်သွားရင်လည်းမကောင်းပါဘူးဒါကြောင့်ဒီကကျွန်တော်မိတ်ဆွေများရဲ့ဘဝမှာလည်းပဲကိုစူးစမ်းစရာရှိတယ်လဲစူးစမ်းနေပါအဲ့ထဲမှာဘေးရင်ကိစ္စရေရရာကိစ္စလိုအပ်လာရင်လဲစားခတ်တဲ့လောက်စားဖြူလောက်စားဖြူတဲ့လောက်လေးပဲတော်ပါတယ်
အဲ့ဒီကိစ္စတွေများသွားရင်လည်းမကောင်းဘူးဆိုတာလေးသတိပြုစေချင်ပါတယ်ဗျာကဲအဲ့တော့ကိုးစားတော့အခုကျွန်တော်ပြောချင်တဲ့အကြောင်းအရာကအရေးကြီးတဲ့အလုပ်တစ်ခုစတော့မယ်ဆိုရင်နမောတတလေးအစချပြီးတော့စတဲ့မှာတယ်ဒါအတိတ်နမိတ်ကောင်းဖို့အတွက်ပေါ့နော်ဟာလာကလေးတယောက်စာမွေးဖြေတော့မယ်စာပြီးကမှထိုင်ပြီဆိုတာနဲ့ကိုဖြေမဲ့စာပြည့်စာရန်တို့ခဲရန်တို့ဘောပင်တို့ကိုနမောတတဘဂဝတ်တော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တသုံးောက်လေးရွတ်လိုက်ပေါ့အဲ့ဒါကြီးပဲထိုင်ရွတ်နေလို့လည်းမရဘူးနော်စာတော့ကြက်ထားအမှအဲ့လိုပဲကျွန်တော်တို့အိမ်ဆောက်မယ်ဆိုင်ဆောက်မယ်လုပ်ငန်းကြီးတစ်ခုကိုစမယ်ပေါ့ဆောက်လို့ရေးလုပ်ငန်းကြီးတစ်ခုကိုစမယ်ကိုယ့်စီကိုကားအစ်စ်လေးတစ်စီးဝင်လာတယ်ဒီကားနဲ့အလုပ်တစ်ခုကိုစလုပ်တော့မယ်စက်ပစ္စည်းတစ်ခုစက်ရုံအလုပ်ရုံတစ်ခုစဖွင့်တော့မယ်အရေးကြီးတဲ့ကိစ္စတစ်ခုလုပ်တော့မယ်ဆိုရင်ဟာလုပ်ငန်းတစ်ခုစမယ်ဆိုင်ဖွင့်မယ်ဆိုင်ပုတ်တင်မယ်စသဖြင့်ဘာအရေးပဲကြီးကြီးပေါ့ဟလာဒါမို့လေခဏအင်တာဗျူးသွားဖြေရမယ်စာမွေးသွားဖြေရမယ်အထက်လူကြီးနဲ့သွားတွေ့ရမယ်အေးရထွက်ခါနီးမှာအရောက်အာယုံပြုတ်ပြီးနမောတတဘဂဝတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တစသဖြင့်သုံးောက်လေးတော့စိတ်ထဲရပဲဖြစ်ဖြစ်အာယုံပြုတ်ပြီးရွတ်သွားမှာပေါ့အလုံးအရေးကြီးတဲ့ခရီးမျိုးရှိတယ်ခရီးသွားဖို့အိမ်ကနေအထွက်ကားဘောကိုအတက်ရထားဘောကိုအတက်လေးမြမဘောအတက်နမောတတဘဂဝတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တသုံးောက်တော့အာယုံပြုတ်ပြီးရွတ်သွားမှာပေါ့ဗျာကဲအဲ့ဒါလေးကလည်းပဲမိမိလုပ်မဲ့လုပ်ငန်းအတွက်ဖွဲ့ဥအတွက်ကလေးအဖွဲ့ကလေးလှသွားအောင်နမိတ်လေးကောင်းသွားအောင်ကျက်တယ်မင်္ဂလာပြည့်စုံသွားအောင်အောင်နမိတ်အောင်တက်လေးရသွားအောင်အထောက်ကူပြုစီပါလိမ့်မယ်တဲ့ခမညာအဲ့တော့ဘာအရေးကြီးတယ်လဲအရေးကြီးတဲ့လုပ်ငန်းစတင်ကန်းဒီမှာနမောတတာလေးနဲ့စကြရပါစို့နော်ကဲအခုဒီမှာဝင်ပြီးတော့ကြည်ကြတဲ့လာဆောင်ကြတဲ့မိတ်ဆွေများအကြီးအကြီးတဲ့အိမ်ပြောင်းရွှေ့ရှိလာစရာတဲ့ပြောင်းရင်ပြောင်းအပြောင်းအလဲရှိခြင်းရှိလိုက်မရှိခြင်းမရှိနဲ့အပိုင်းသာဆုံးဖြတ်လိုက်ဗျာနော်အခုတွေ့တဲ့နမိတ်အရာတော့ခမားအိမ်ကနှစ်ခါနှစ်ဆင့်ပြောင်းရလေဦးမယ်အခုပြောင်းရရင်တော့မှပဲနောက်တစ်ခါထပ်ပြောင်းရပါလေဦးမယ်ဟုတ်လားဒါမှမဟုတ်လည်းဒီခုအိမ်အပြောင်းအလဲကိစ္စကိုနှစ်ချိန်နှစ်ခါစူးစမ်းပါလိမ့်မယ်အကြီးအကြီးရေကျွန်တော်မိတ်ဆွေတွေခိုင်ခိုင်အလင်းအိမ်နမလေးကောင်းလိုက်တာဗျာဒါဒီနမည်မျိုးကဗျာရေးရင်အမှုပညာလုပ်ရင်တော့ကောင်းတယ်ဗျာအလင်းအိမ်နဲ့ရွှေကျူးတဲ့နော်အထဲဆိုင်အတွက်ကောတဲ့ဒါလည်းလုပ်လို့ရတာပေါ့ဈေးဆိုင်ဖွင့်တော့မယ်ဆိုရင်ကိုယ်ဆိုင်တကားဖွင့်တဲ့အချိန်ကိုယ်ဆိုင်ကိုစဖွင့်တဲ့အချိန်ဆိုင်ခင်းမဲ့အချိန်မှာနမောတတလေးသုံးတော့အာယုံပြုလိုက်ပေါ့ဗျာနော်ဝင်နေရောကို့အလုပ်စပွဲမှာထိုင်တာဒီနေ့ရုံးတက်ပြီးအလုပ်စပွဲမှာထိုင်တဲ့အချိန်ကားမောင်းတဲ့လူဟာလားကားနဲ့စီးပွားရှာတဲ့မိတ်ဆွေရောကားပေါ်ထိုင်တော့နှိုးမဲ့အချိန်မှာနမောတတသုံးခေါက်ရုပ်ပြီးမှနှိုးပေါ့ဘာအရေးပဲကြီးကြီးနမောတတလေးအစချခြင်းအဖြစ်ကဲအနေနဲ့အများမိမိတို့ကံနေပေါ်မှာတော့မူတီပါပေါ့နော်အနေနဲ့အများတော့အကျိုးရှိစေပါလိမ့်မယ်ဆိုတဲ့ဇကားလက်ဆောင်လေးပေးတာပါဗျာကဲအားလုံးဘဝလန်ခီးတွေမှာထွန်းပေါအောင်မြင်အောင်ကြိုးပမ်းနှံမှုနိုင်ကြပါစေ